ဒီလိုကြတယ်လောကျောက်ကကောက်ပွန်မှာလူယောက်ကထောက်ပြရဆိုလို့ရှင်လဲလက်ခံတယ်အရင်လဲစိုးနေကြတယ်အဲ့လိုစိုးနေမှုလဲစိုးနေမှုလဲကျွန်တော်တို့အဆင့်အေးလောက်ရအောင်တတ်မှတ်ထားပါတယ်ဟုတ်ကဲ့အေးပါ